ကန်တိုးအောင်မျိုးလိုင်ဝင်းစိုးမြတ်မင်းကျော်ကိုကိုစားတဲ့မျိုးဆက်လိုက်မြမလေးစဉ်တင်းကိုဦးဆောင်နိုင်ခဲ့တဲ့ကစားသမားတွေထပ်ပေါ်ခဲ့ဘူးပဲအောင်သူလိုအာရှထိထိုးဖောက်နိုင်ခဲ့တဲ့ကစားသမားကတော့မြမတင်းမှာလက်ချိုးရည်လို့ရပါတယ်ဒီလိုအောင်မြင်ကြော်ကြားတဲ့ကစားသမားဆိုတာခြေစွမ်းပိုင်းအပြင်စာရိတ္တပိုင်းကိုကျင်တရားနဲ့တိတ်ခါပိုင်းတီထင်ကြံစားနိုင်စွမ်းနဲ့ဦးဆောင်နိုင်စွမ်းတွေကလည်းရည်ကြီးလာပါတယ်ဒါကြောင့်လဲအောင်သူကမြမဘောရုံချစ်ပြိတ္တတ်တွေအပြင်အာရှပြိတ္တတ်တွေကပါလက်ခံရတဲ့ကစားသမားတယောက်ဖြစ်ရပ်တည်နိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာဖြစ်ပွားခဲ့တဲ့မြမပြည်ရဲ့နိုင်ငံရေးအရှုပ်ရှင်းတွေကြောင့်တနနိုင်ငံလုံးရှုပ်ရှုပ်ထွေးထွေးတွေဖြစ်ခဲ့ရသလိုပြည်ပမှာတွားရောက်ကစားနေတဲ့အောင်သူတို့လိုလူရွေးစင်ကစားသမားတွေအတွက်လည်းဒုက္ခတော့ရောက်ခဲ့ပါတယ်။ကာတာကပဖလာချစ်စစ်ပွဲရဲ့ဒုတိယကြော့ပွဲစဉ်မှာအောင်သူတို့လိုလူရွေးစင်အသင်းရဲ့အဓိကကစားသမားတွေကအသင်းကနေနှုတ်ထွက်သွားခဲ့တာကြောင့်မြန်မာအသင်းဟာပွဲတိုင်းလိုလိုခိုးပြတ်အရင်နေခဲ့ရပြီးအဆက်တကွဲတွေဖြစ်ခဲ့ရသလိုကမ္ဘာစဉ်သတ်မှတ်ချက်တွေကလည်းများစွာဆိုးဝါးလာခဲ့ရပါတယ်မြန်မာအသင်းဒီလိုရလတ်တွေဆိုးဝါးတာနဲ့ပတ်သက်ပြီးမြန်မာဘောရုံချစ်ပြည်သက်တချို့ကတော့အသင်းနဲ့ပြန်လည်ပူးပေါင်းပေးခြင်းမရှိတဲ့အောင်သူပါဝင်ကစားသမားအချို့ကိုအပြစ်တင်ဝေဖန်မှုတွေရှိခဲ့သလိုတချို့ပြည်သက်တွေကြတော့ပြဿနာတွေအနေထိုင်သွားတဲ့တနေ့မှာအောင်သူတို့ပြန်လည်ပူပေါင်းလာပါလိမ့်မယ်လို့ယုံကြည်မျှော်လင့်ခဲ့ကြပါတယ်။မြန်မာအသင်းနဲ့ဒုက္ခတွေကိုအတူရင်ဆိုင်ခဲ့ရတဲ့နီးပြချုံဟောင်းအန်တွန်နီဟေးကတော့မြန်မာအသင်းနိုင်ငံတကာပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်ဖို့ပြင်ဆင်နိုင်အောင်သူတို့လိုအသင်းရဲ့အဓိကကစားသမားတွေကိုအမြဲတမ်းကန့်လန့်ခဲ့ပေမဲ့အရာတော့မထင်ခဲ့ပါဘူး။နီးပြချုံဟောင်းကသူ့ရဲ့နောက်ဆုံးပြိုင်ပွဲဖြစ်လာမယ့်2022ခုနှစ်မစ်ဆူဘီရှိဖလားတွေအောင်သူစော်မင်းထွန်းမမောင်လွင်ဟင်းထက်အောင်နဲ့ဟင်းဖြိုးဝင်းတို့ကိုကမ်းလှမ်းခဲ့ပေမဲ့ကစားသမား၃ဦးသာအသင်းနဲ့လာရောက်ပူးပေါင်းခဲ့ပါတယ်။တချို့ကိစ္စအကြောင်းအရာတွေကအတိတ်မှာပဲထားခဲ့တဲ့အသင်းအတွက်ထွထွေထူးထူးတော့ထပ်ပြီးတိတ်မပြောချင်တော့ပါဘူး။အခုဆိုမြန်မာအသင်းကိုနီးပြချုပ်မိုက်ကယ်ဖိုင်ဒန်ဗိုင်နာကစတင်ကင်တွယ်နေပြီဖြစ်သလိုသူရဲ့ပထမဦးဆုံးပွဲဦးထွက်ဖြစ်ရှင်ပြိုင်ကစားရမယ်အိန္ဒိယဖိတ်ခေါ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မဲ့မြန်မာအသင်းရဲ့လူစင်းမှာအသင်းနဲ့နှစ်နှစ်တာဝေးကွာနေတဲ့တိုက်စင်မှုအောင်သူတယောက်တကြော့ပြန်လဲပါဝင်လာခဲ့တဲ့အတွက်မြမဘောရုံချစ်ပြိသက်တွေအနေနဲ့ကတော့ဝမ်းသာလျက်ရှိကြပါတယ်အခုရွေးချယ်ထားတဲ့မြမအသင်းမှာပြည်ရင်းကလပ်ကစားသမားတွေကိုရွေးချယ်မှုမှာဝေဖန်စရာအနည်းငယ်ရှိပေမဲ့အောင်သူဦးဆောင်နဲ့ထိုင်းလီကမြမကစားသမားတွေအပြင်မလေးလီကဟင်းထက်အောင်နဲ့ကျော်မင်းဦးတို့ပြန်လဲပါဝင်လာကြောင်းစိတ်ကျေနပ်စရာတော့ကောင်းပါတယ်နှစ်နှစ်တာလောက်မိခင်မြမအသင်းနဲ့ဝေးကွာနေတဲ့အောင်သူတယောက်ဒီတစ်ခေါက်အိမ်ပြန်ခီးမှာအောင်မြင်မှုတွေပြန်လဲရယူနိုင်ပါစေလို့တောင်းစုပြုရင်းအောင်သူသွမဟုတ်အိမ်ပြေးလေးတယောက်ရဲ့အိမ်ပြန်ခီးဆိုတဲ့ဆောင်းပါတိုလေးကိုအဆုံးသတ်လိုက်ပါရစေအခုလို့ကြီးစုအားပေးတဲ့အတွက်စော်ကာအင်းမြန်မာကနေကျေးဇူးအထူးတင်ရှိပါတယ်